ငါချစ်တဲ့ချစ်သူကသူချစ်တဲ့ချစ်သူနာမှာသူကြောင့်တဲ့ဒီကိုယ်နေတော့ခဏငါစီလာကူစားရန်လူဘွားနေတာငါချစ်နေခဲ့ရဟန်ဆောင်နေနေလွယ်နေမပြလေးတစ်ခုစီပြန်ယူသွားဝမ်းနေပေမဲ့ဝမ်းတာတဲ့ဒီလူငိုနေရလဲဝမ်းနေပေမဲ့ဝမ်းတာတဲ့နင်းပြောနေတဲ့ချားလို့ဝမ်းနေပေမဲ့ဝမ်းတာတဲ့ရင်ချမ်းကွဲနေလဲဝမ်းတာတဲ့လမ်းလွယ်နေကစမ်းစာတွေကလွမ်းစရာပဲ စကူလီရဲ့တပိုးလူရှိတဲ့တပြည့်ပြည့်နစ်လာလီပူရွေးသူဖြစ်မှာဆိုလို့နောက်ဆုတ်လိုက်တယ်ချစ်ရသူမင်းမမနစ်နာစီလို့ခဲ့ချက်ဥစုအကပဲကြိုက်တဲ့မင်းအတွက်တော့အနှစ်ဟာအပူတွေပဲမင်းကိုချစ်တာစစ်မှန်ငေါနိုင်ငံလေးအေးချမ်းမှာစီရောလို့တစ္ဆာတွေဆိုတယ်မင်းကပေါ်လောက်ခဲ့တယ်လို့သူ့မင်းကိုပြန်လို့ရင်တိုးချမငူပါနဲ့မင်းငွေရလေရှိတန်ဘူးလို့ငါငိုတော့ငါတတ်သမဲကြိုးချတယ်လို့ပါပဲ ကိုကလူစာဖွဲ့ရင်ငါအသက်မရှိတော့လဲမင်းနာမှာဝင်းမြင်ဖြစ်နေစောင့်ရှောက်ချင်လို့ဘွားကူးကောင်းရှိစွဲဂရိုးကကိုလည်းမထိုင်အရေးစားမရှိကြအောင်နေကစားခဲ့ရနိုင်နေပေါ်အမင်းမမတငယ်ချင်းများတိုင်းသူတို့ဘာတွေ့ကြဝင်ရှုံးမိသွားတဲ့ဒုက္ခတာတဲ့နေလူမြေစုံလီသွားမယ်ဆိုမပြုတ်ပြီးကြခဲ့ပြန်တမနေလို့ငုံချီပါနဲ့အချစ်တဲ့ချစ်သူက သူချစ်တဲ့ချစ်သူနာမှာသူကြောင့်တဲ့ဒီကွယ်နေတော့ခဏငါစီလာကူစားရန်လူဘွားနေတာငါချစ်နေခဲ့ရဟန်ဆောင်နေနေလွယ်နေမပြလေးတစ်ခုစီပြန်ယူသွားဝမ်းနေပေမဲ့ဝမ်းတာတဲ့ဒီလူငိုနေရလဲဝမ်းနေပေမဲ့ဝမ်းတာတဲ့နင်းပြောနေတဲ့ချားလို့ဝမ်းနေပေမဲ့ဝမ်းတာတဲ့ရင်ချမ်းကွယ်နေလဲဝမ်းတာတဲ့လမ်းလွယ်နေကစမ်းစာတွေကလွမ်းစရာပဲ တေးရပါမှတားလေးပေးတယ်ဘယ်တော့မှထွက်မသွားခြင်းဟဲ့ဖြစ်စီကံစဖျားလေးတေးပြီးလွမ်းနာကြရတမလေးဆွေကိုချစ်ရတဲ့ပကွက်ကြားလေးပေးမှမရှင်ဒီလက်ဖွာလေးမနှွေးမင်းဆက်တဆဖြတ်သွားတဲ့နေကိုငါဝင့်ညက်ထွက်သွားလေးမမေးမင်းမရှင်ဘဝရှောင်းလန်းကျမ်းတာမို့ပြင်းတို့ထပ်ကြောင်ကြမ်းလွမ်းလာမျိုးမင်းတွေတဲ့ရဖို့ဆိုမန္တလုံးသားတစ်ခုလုံးလောင်ကျန်းစမ်းกว่าလို့ပြောတဲ့ကောင်မင်းမာယာကြောက်
တုတ်တော့တဘွားလုံးစာတေချာမိနေတဲ့ကိုအလွမ်းမီးခွတ်ထွရှာတဲ့သူအလွမ်းစိတ်ကိုပြန်မဖြစ်တာမိနေတဲ့ကိုမျက်စိတ်နဲ့ပဲတေမာတိနေတဲ့ကိုကို့နာရီကိုပြန်ချင်ညာမိနေခဲ့တယ်လို့တယောက်တည်းကြည့်တဲ့ရုပ်ရှင်မှာခုန်ခွာပြီးတဲ့နေကြစီတဲ့အမြဲပို့လမ်းခွဲစကောက်ပုံတွေမတွက်ကြည့်တဲ့လမ်းခွဲတဲ့အခါပုံတွေမဖြတ်ကြည့်တဲ့ငါဖုန်းတစ်ခုလုံးမင်းတက်ပုံပြည့်ပဲလို့မိုင်းလေးတင်ပြန်လာမယုံနေတတ်သေးတယ်ငါ့ကိုလို့သုံးလုံးကုန်နေတက်ပေးလဲမင်းအမတစ်ခုမကျန်အကုန်ချေဖြတ်ပေးမယ်မင်းနဲ့ပတ်သက်ရင်ငါမှနာဆိုတော့မင်းစီရဲ့ဖနာအောက်ကပုံတွေထက်သေးတယ်